မင်္ဂလာနေခင်ပါရှင်မဇိမတက် VOC စဉ်စတင်ပါပြီ2019ခုနှစ်ဒီဇင်ဘာလ16ရက်တင်းလာနေ VOC နေကို Washington မြို့တော်ကနေရိုက်ကူးတင်ဆက်ပါတယ်မက်ကဘီအောင်စုအနောက်ဘက်ချမ်းကခီးသွွားလုပ်ငန်းတိုးတက်နေတဲ့ Los Angeles မြို့မှာကဘာလက်ခီးသွွားတွေကိုဆွဲဆောင်ထားတဲ့နေရာတွေကိုတော့မက်ဆီမြန်မုံကဒီတစ်ပတ်မှာခေါ်သွားပေးပါလိမ့်မယ်ရှင်။နိုင်ငံတကာခီးသွွားဧည့်သည်တွေကိုအများဆုံးဆွဲဆောင်ထားနိုင်တဲ့ American မြို့တွေထဲမှာ California ပြည်နယ်က LA လို့အတူကောက်ခေါ်ကြတဲ့ Los Angeles မြို့ကြီးလည်းပါဝင်ပါတယ်။Hollywood ရုပ်ရှင်စတူဒီယိုကြီးတွေ၊နာမည်ကျော်တွေရဲ့အငွေ့အသက်တွေ၊အပန်းဖြေစရာပင်လယ်ကမ်းခြေတွေ၊နောက်ဆုံးပေါ် fashion design မျိုးစုံရနိုင်တဲ့ဈေးဆိုင်တွေ၊မယိုးစေတဲ့ဖျော်ဖြေရင်းနဲ့အကောင်းဆုံးအစားအသောက်တွေရနိုင်တဲ့ Los Angeles ခရိုင်တွေက Los Angeles, Hollywood နဲ့ Beverly Hills စတဲ့မြို့တွေစီကိုကမ္ဘာတဝန်းကလာနေကြတဲ့ခီးတွေအရေအတွက်ဟာနှစ်တိုင်းတိုးတက်နေပါတယ်ပြီးခဲ့တဲ့9နှစ်အတွင်းတစ်နှစ်ထက်တစ်နှစ်ဧည့်သည်အရေအတွက်ပိုများလာတယ်လို့မြို့ရဲ့ခီးသွွားလုပ်ငန်းတာဝန်ရှိသူတွေကပြောပါတယ် Right now Los Angeles is in a boom of tourism. We've had a very very good year. When Mayor Garcetti came into office, he said ရှိ Los Angeles မြို့ရဲ့ခီးသွွားလုပ်ငန်းကတိုးတက်နေပါတယ်ဒီနှစ်ဆိုသိပ်ကိုကောင်းတဲ့နှစ်ပါမြို့တော်ဝန် Garcetti တက်လာတော့က2020ခုနှစ်မတိုင်ခင်ခီးသွွားဧည့်သည်တန်90ပြည့်စေရမယ်လို့ကြီးမားချက်ထားခဲ့ပါတယ်2015ခုနှစ်မှာတင်45တန်းဖြစ်သွားပါပြီအခု2016ခုနှစ်တည်းလာကြတဲ့ဧည့်သည်46တန်းကျော်မယ်လို့ခန့်မှန်းထားပါတယ်။တန်း90ပြည့်မဲ့လမ်းပေါ်တော့ရောက်နေပါပြီ။တရုတ်နိုင်ငံကခီးသွွားဧည့်သည်တွေတစ်နှစ်ထက်တစ်နှစ်များလာတာဟာနှစ်စဉ်73ရာခိုင်နှုန်းကျော်နေပါပြီ။ LA ကိုလာကြတဲ့ခီးသည်တွေထဲမှာပထမအများဆုံးမက္ကဆီကိုလူမျိုးတွေပြီးရင်တရုတ်လူမျိုးတွေကဒုတိယအများဆုံးဖြစ်ပါတယ်။တောင်ကိုရီးယားဧည့်သည်တွေလည်း17ရာခိုင်နှုန်းပိုများလာခဲ့ပါတယ်။အခုလိုခီးသွွားလုပ်ငန်းတိုးတက်နေတာနဲ့အတူလေဆိပ်တွေသယ်ယူပို့ဆောင်ရေးဘိုင်းတွေမှာတိုးတက်စေဖို့အတွက်ဒေါ်လာဘီလီယံနဲ့ချီပြီးတော့ရင်းနှီးမြှုပ်နှံမှုတွေလည်းလုပ်ခဲ့တဲ့အတွက်အခုဆိုရင်အယ်လီမှာသွားရေးလာရေးအရင်ကထက်လွယ်ကူကောင်းမွန်လာခဲ့ပါတယ်။ဒီကိုလာကြတဲ့ဧည့်သည်တွေအသွားအများဆုံးနေရာတစ်ခုကတော့ West Hollywood လို့ခေါ်တဲ့ Hollywood အနောက်ပိုင်းရပ်ကွက်ဖြစ်ပါတယ်။စားတောက်ဆိုင်တွေ၊ရက်ဘားတွေ၊ night club တွေနဲ့စီကားလာတဲ့ဒီနေရာစီလာလေကြတဲ့ဧည့်သည်တစ်နေ့ကို1000လောက်ရှိတယ်လို့ခီးသွွားလုပ်ငန်းတာဝန်ရှိသူတွေကပြောပါတယ်။Right now this year West Hollywood hotels are running their highest occupancy rate ever at 88%. West Hollywood hotel တွေမှာလာတင်နေကြတဲ့ဧည့်သည်နှုန်းကဘယ်တော့မှနဲ့မှမတူအောင် 88 ရာခိုင်နှုန်းအမြင့်ဆုံးနှုန်းမှာရှိနေပါတယ်။ပြီးခဲ့တဲ့နှစ်ထက်4ရာခိုင်နှုန်းပိုများတဲ့နှုန်းမှာလုပ်ငန်းတော်တော်ကောင်းတယ်လို့ပြောလို့ရပါတယ်။အခန်းကားတွေကတော့တညအတွက်ဖြန်းမြဒေါ်လာ300လောက်ရှိပါတယ်။အခန်းကားတွေလည်းမနစ်ကထက် 900 ရာခိုင်နှုန်းတက်လာတဲ့အတွက် hotel လုပ်ငန်းတော်တော်လေးခိုင်မာလာတာကိုတွေ့ရပါတယ်။အဲဒီလိုဆက်တိုးတက်သွားလိမ့်မယ်လို့လည်းမျှော်လင့်ထားပါတယ်။Hollywood အနောက်ပိုင်းရပ်ကွက်ကိုလာကြတဲ့ဧည့်သည်တွေစီကနှစ်စဉ်ဟိုတယ်တဲခိုကဒေါ်လာ186တန်းလောက်ရရှိပြီးတော့အစားအသောက်အတွက်တော့ဧည့်သည်တွေကဒေါ်လာတန်း200နီးပါးသုံးဆွဲကြတယ်လို့ဒေသခံခီးသွွားလုပ်ငန်းကပြောပါတယ်။ Los Angeles ကိုရောက်လာတဲ့ဧည့်သည်တွေမဖြစ်မနေသွားလို့ရှိတဲ့နောက်နေရာတစ်ခုကတော့ Hollywood အကျော်အမော်ရီနေထိုင်ကြတဲ့ Beverly Hills ဖြစ်ပါတယ်။နာမည်ကျော်တယောက်မဟုတ်တယောက်ကိုတွေ့ရနိုင်တဲ့ဇိမ်ခံပစ္စည်းအယောင်ဆိုင်ကြီးတွေရှိတဲ့ Rodeo Drive လမ်းမကြီးကိုလည်းတကူးတကသွားကြလို့ရှိပါတယ်။နမိုင်ရှည်လျားတဲ့ Rodeo Drive လမ်းမကြီးပေါ်ကဆိုင်တွေရဲ့အရာဝင်ငွေဟာလည်းနိုင်ငံတကာခီးသွွားဧည့်သည်တွေကြောင့်တိုးတက်နေပါတယ် We're definitely a feel good street. People come shopping to feel good. ဒီနေရာကစိတ်ချမ်းသာမှုကိုပေးနိုင်တဲ့နေရာဆိုတာသိကြပါတယ်။စိတ်ပျော်ရွှင်လှုပ်ရှားနေရင်ပဲဖြစ်ဖြစ်ဝမ်းလဲနေရင်ပဲဖြစ်ဖြစ်စိတ်ပြေလက်ပြောက်ဖြစ်အောင်ဒီမှာလာပြီးတော့ဈေးဝယ်ထွက်တတ်ကြပါတယ်။ကျမတို့ဆိုင်တွေစီလာတာထက်ဘာကများပို့ပြီးတော့ကောင်းအောင်ပါလဲရှင်။Beverly Hills မှာခီးသွွားလုပ်ငန်းတစ်ခုရဲကနေဒေါ်လာ90ဝင်ငွေရပါတယ်။ Beverly Hills ကဟိုတယ်တွေမှာဆိုရင်လည်းပြန်မြလာတဲ့ဧည့်သည်က80ရာခိုင်နှုန်းနီးပါးရှိပါတယ်။ Los Angeles မှာကမ္ဘာလှည့်ခီးသည်တွေအဓိကစိတ်ဝင်စားကြတဲ့နေရာတွေကိုလိုက်ပြတဲ့ Tour Bus လုပ်ငန်းတွေကလည်းဝင်ငွေကောင်းလာပါတယ်။ပြီးခဲ့တဲ့10နှစ်လောက်တုန်းက Starline Tours ရဲ့အပျော်စီးဘတ်စကားကြီးတွေကိုလိုက်စီးကြသူအများစုကဥရောပနိုင်ငံတွေကဧည့်သည်တွေဖြစ်ကြပါတယ်။ဒါပေမဲ့အခုတော့တရုတ် Australia နဲ့ New Zealand ကခီးသွွားဧည့်သည်တွေကပိုပြီးများနေပါပြီ။တစ်နှစ်တစ်နှစ်တရုတ်ခီးသွွားဧည့်သည်ကလည်းယာနဲ့ချီရှိပါတယ်။ Los Angeles မှာရှိတဲ့ဆွဲဆောင်မှုမျိုးအတွေ့အကြုံမျိုးကဘယ်နေရာမှမရှိနိုင်ဘူးလို့ Los Angeles မြို့တော်ဝန် Eric Garcetti ကပြောထားတဲ့အတိုင်းဒီလိုထူးခြားတဲ့အတွေ့အကြုံတွေကိုလိုချင်ကြတဲ့ကမ္ဘာလှည့်ခီးသည်တွေကတော့ဒီမြို့စီကိုလာနေကြအောင်မှဖြစ်ပါတယ်ရှင်။ဒီနေ့ကအင်္ဂလိပ်စာစီစဉ်မှာတော့ဒီနေ့တွေမှာပေါ်ပြပါရှိတဲ့စကလုံးသုံးလုံးတွေကိုကောင်းထုတ်တင်ဆက်ပေးကြပါမယ်။ဒီတစ်ပတ်မှာတော့ jaw drop နဲ့ two face ဆိုတဲ့အသုံးအနှုန်းတွေကိုဒီနေ့တွေမှာဘယ်လိုသုံးထားလဲဆိုတာကိုပြောပြပေးကြပါမယ်။ဒီနေ့တွေကနေတဆင့်အင်္ဂလိပ်စာစကားလုံးသုံးလုံးတွေကိုလေ့လာနိုင်တဲ့ဒီစီစဉ်ကိုတော့မမြတ်သိအောင်နဲ့ကိုရဲမင်းထွန်းတို့ကစီစဉ်တင်ဆက်ပေးထားပါတယ်ရှင်
ာပါသတင်းတွေကအင်္ဂလိပ်စာအစီအစဉ်ကကျူစုပါတယ်နိုင်ငံတကာသတင်းတွေထဲမှာပါတဲ့အင်္ဂလိပ်စာအသုံးအနှုန်းတွေကိုကျွန်တော်တို့လေ့လာကြအောင်ပါဒီတစ်ပတ်တော့ jaw drop ဆိုတဲ့အသုံးအနှုန်းကိုပထမဆုံးတင်ပြပေးခြင်းပါတယ်ဒီသတင်းက290ပြည့်မြောက်မြောက်အတ္လန္တစ်စာချုပ်အဖွဲ့နေထိုးရဲ့ထိပ်သီးဆွေးနွေးပွဲအကြောင်းပါလန်ဒန်မှာလုပ်တဲ့ထိပ်သီးဆွေးနွေးပွဲတက်ရောက်တဲ့ခေါင်းဆောင်တွေအကြားမှာတယောက်နဲ့တယောက်အပြေလေကြတာတွေကိုဖော်ပြထားတဲ့တဲ့ပါအမေရိကန်သမ္မတထရမ့်ကဆွေးနွေးပွဲကိုလာတာကနောက်ကျပြီးတော့ရောက်လာပါတယ်တစ်ဆက်တည်းမှာပဲဆွေးနွေးပွဲအစီအစဉ်ပြောင်းတာကိုထရမ့်ရဲ့အဖွဲ့သိရင်အံ့ဩလွန်ပြီးတော့ပါဆက်အဟောင်းသားဖြစ်နေမယ်လို့ကနေဒါဝန်ကြီးချုပ်ထရူဒိုကတခြားခေါင်းဆောင်တွေနဲ့အတင်းပြောတယ်လို့မျိုးနဲ့လှောင်ပြောင်ပြီးတော့ပြောသွားတာပါဒီမှာ J A W ဂျောကမေးရိုးလို့ပြောရပါမယ် D R O P drop ကပြုတ်ကြတယ်ဒီတော့ jaw drop ရဲ့တိုက်ရိုက်အဓိပ္ပာယ်ကမေးရိုးပြုတ်ကြတယ်ပေါ့ EDM သွယ်ဝိုက်အဓိပ္ပာယ်ကတော့ပါဇက်ဟောင်းသားဖြစ်သွားတယ်ပေါ့နော်ဒီသုံးနဲ့ပတ်သက်တဲ့ဥပမာကိုပြောပြပေးချင်ပါတယ်Our jaws dropped when he found out how much they were paying in rent. Enga ga ko tharu dilaw a mya ji pay ni ya ye so ra ko ti la ya de a kha ma chama ru basat haung da phit twa ba de. Oh my gosh, I can't believe Sarah is going to have a baby. My jaw is dropping. Only Sarah clear ya raw me so ra myung nai sia ba be. Chano သိအောင်သွားမိတယ်နောက်ထပ်ဆက်ပြီးတော့ပြောပြခြင်းတဲ့အတုံးကတော့ two face ဆိုတဲ့အတုံးပါဒီနေတို့ဆွေးနွေးပွဲကိုတက်ရောက်လာတဲ့ခေါင်းဆောင်တွေအကြားမပြေမလည်ဖြစ်နေတဲ့ကြားထဲမှာပဲကနေဒါဝန်ကြီးချုပ် Trudeau ကတခြားခေါင်းဆောင်တွေနဲ့အတူသမ္မတ Trump အကြောင်းပြောပြီးလှောက်ရင်နေခဲ့တာကိုသတင်းထဲမှာပါလာတော့သမ္မတ Trump ဘယ်လိုတုံ့ပြန်တယ်လဲကြည့်ကြည့်ရအောင်နော် Well he's two face.Trudeau ha she တမျိုးနောက်ွယ်တမျိုးမျက်နှာနှမျိုးနဲ့လူလို့သမ္မတ Trump ကပြောသွားတာပါ TWO2 ကနှစ်ခု FACE face ကမျက်နှာဆိုတော့ဒီမှာ two faced လို့သုံးထားတာဟာမျက်နှာနှမျိုးလို့အဓိပ္ပာယ်ရပါတယ်တွယ်ဝိုက်အဓိပ္ပာယ်ကတော့ဟိုဘက်တမျိုးဒီဘက်တမျိုးလုပ်တယ်လို့ပြောတာပါဒီအသုံးဥပမာကိုပြောပြခြင်းပါတယ် Tom always gives me a big hugand then talks about me as soon as I walked away. He is two-faced. Tom ga chano ne twe yin phale de kin ne da ba mai chano nau kwe ma ja raw ma kaung byo daw da ba be. She de myo kwe ya de myo myin na na myo ne lu ba lo a dei be ya ba de. I don't like two-faced people. Di ba de myo ho ba de myo lout tat de myin na na myo ne lu re go chima ma chai pa u.ဒီကနေ့သတင်းတွေကအင်္ဂလိပ်စာအစီအစဉ်မှာလေ့လာခဲ့ကြတာတွေကိုပြန်ပြောပြပါအောင် jaw drop နဲ့ two faced ဒီအသုံးတွေကိုသတင်းတွေမှာဘယ်လိုသုံးထားသလဲဆိုတာကိုလေ့လာခဲ့တာပါရှင်သတင်းတွေကအင်္ဂလိပ်စာအစီအစဉ်ကိုကြည့်ရှုခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်နောက်ပတ်မှပြန်ဆုံပါအောင်မယ်ရှင်ဒီတစ်ပတ်ဒီဇင်ဘာလ16ရက်နေ့ကနေပြီးတော့22ရက်နေ့ထိတစ်ပတ်တွင်းမှာဖြစ်ပျက်ခဲ့တဲ့ကမ္ဘာပေါ်မှာထင်ရှားတဲ့သမိုင်းဝင်အကြောင်းအရာတွေကို10မိနစ်အတွင်းမှာအပတ်ရစီဖို့အတွက်မင်းညိုလွင်က History in a Minute စီစဉ်မှာကိုကျော်သိန်းရဲ့သူပြပြထားပါတယ်ရှင်ဒီဇင်ဘာလ18ရက်1949ခုနှစ်မှာတရုတ်ပြည်သူသမ္မတနိုင်ငံကိုမြန်မာနိုင်ငံကအသိအမှတ်ပေးခဲ့ပါတယ်ဒီဇင်ဘာလ18ရက်လွန်ခဲ့တဲ့154မိနစ်ကအမေရိကန်ပြည်အောင်စုမှာဖွဲ့စည်းပုံဥပဒေနဲ့အမျိုးကျုံစနစ်ကိုလုံးဝဖျက်သိမ်းခဲ့ပါတယ်။အဲဒီနေ့1944ခုနှစ်တုန်းကတော့မြန်မာနိုင်ငံမြောက်ပိုင်းကဂျပန်စစ်တပ်တွေကိုဗြိတိသျှစစ်တပ်တွေကတိုက်ထုတ်ခဲ့တဲ့နေ့ပါ။ဒီဇင်ဘာလ19ရက်1950ကတရုတ်ရဲ့ဝင်ရောက်သိမ်းပိုက်မှုကြောင့်တိဘက်ကနေဘုန်းတော်ကြီးဒလိုင်လာမာထွက်ပြေးထိန်းဆောင်ခဲ့ရပါတယ်။ဒီဇင်ဘာ21ရက်1952ခုနှစ်ကတော့အရက်ဆော်ဝါမြနိုင်ငံ UAE ကိုထူထောင်ခဲ့တဲ့နေ့ပါ။အဲဒီရက်2012တုန်းကတော့ Gundam Style ဆိုတဲ့သချင်းကြောင့် YouTube မှာကြည့်ရှုသူတန်းတထောင်အထိပထမဆုံးရခဲ့တဲ့နေ့ပါ။ဒီသတင်းပတ်သက်နိုင်ငံတကာနေ့တွေကတော့ဒီဇင်ဘာ17ရက်နေ့ကရွှေပြောင်းနေထိုင်သူများနိုင်ငံတကာနေ့ဒီဇင်ဘာလ20ရက်နေ့ကနိုင်ငံတကာလူသားများသွေးစည်းညီညွတ်ရေးနေ့ထူးခြားတဲ့မွေးနေ့ရှင်တွေကတော့ကမ္ဘာကျော်ရုပ်ရှင်ဒါရိုက်တာ Steven Spielberg က82နှစ်နဲ့မင်းလာကျော် Brad Pitt ကတော့55နှစ်ပြည့်ပါတယ်ရှင်
ဒီပတ်ရဲ့ vlog season မှာတော့နောက်တစ်စင်ဖွေးကထားနိုင်ငံဘန်ကောက်မြို့ကထူးထူးခြားခြားနေရာလေးတွေကိုသွားခဲ့ပါတယ်။သူပါတွေကိုသွားပြီးရိုက်ကူးထားလိုက်ဆိုတာကိုကြည့်အောင်ပါရှင်။မင်္ဂလာပါဇင်း vlog season လေးရတဲ့ပြင်လဲဆီဆိုလိုက်ပါတယ်ဇင်းရောက်နေတဲ့နေရာကအချင်းနောက်တစ်ခုတော့မဟုတ်ဘူးဒီထိုင်းနိုင်ငံဘန်ကောက်မြို့မှာရှိတဲ့ hotel လေးတစ်ခုကိုရောက်ရှိနေတာဖြစ်ပါတယ်ဇင်းကဒီထိုင်းနိုင်ငံမှာအရင်ဆန်းတဲ့လှုပ်ရှားမှုလေးတွေပြီးတော့နေရာလေးတွေစားစာလေးတွေကိုဇင်းကရိုက်ကူးတင်ဆက်ဖို့ရောက်ရှိနေတာဖြစ်ပါတယ်ဇင်းတို့ပထမအဆုံးဒီ hotel လေးကိုလိုက်ပြီးတော့ကြည့်ကြအောင်နော်ဒီ hotel လေးကဒီသူ့အပြင်စင်ကပေါ့နော်လူတစ်ယောက်ကိုအချင်းနောက်တဲကိုရောက်သွားရလို့ခံစားရအောင်သူကပြင်ဆင်ထားတယ်ပြီးတော့နေရာလေးကလည်းတန့်တယ်ပြီးတော့အရန်ကိုအဆင်ပြေတဲ့နေရာလေးတစ်ခုဖြစ်တဲ့အတွက်ကြောင့်မို့ဒီစင်ကဒီဘန်ကောက်မြို့ကိုလာတဲတဲ့အခါမှာဆိုရင်ဒီလိုတာမန်ဟိုတယ်လေးမှာသွားတဲမဲ့အစားဒီလိုမျိုးထူးခြားတဲ့အခန်းလေးကိုဒီစင်ကနှားပြီးတော့တင်ရဖြစ်ပါတယ်ဆိုတော့ဒီအခန်းလေးကိုဒီစင်ကအရန်သဘောကျတယ်သက်ရှင်ပြီးတော့ချစ်ချင်းလေးတဲ့မှာဒီစင်ကဒီလိုမျိုးဟိုတစ်ခါမှမခံစားဘူးလေခံစားချက်ကိုရတဲ့အတွက်ကြောင့်မို့ဒီစင်ကအရန်ကိုစိတ်လုံရှားနေပါတယ်အဲ့ဆောင်မို့ဒီနေ့တော့နောက်ထပ်ဘလို့နေရာကြီးသွားပြီးတော့ဘလို့တွေ့ကြုံမျိုးကိုဆက်ပြီးတော့တွေ့နိုင်မယ်ဆိုတာကိုလိုက်ကြည့်ကြပါဦးเนาะဒီနေ့တော့ခေါက်တန်းနိုင်ကပွန်ရတ်မယုံဘူးခါဘယ်လိုလဲပြတ်တော့မယုံပင်းစားလို့လက်ပြတ်ချက်ဖို့ကောင်းလို့စားလို့ခဏတည်းထားခေါက်ခွန်းခါ attention please move inside the train ဟာဒီစင်ကဒီဘန်ကောက်မြို့တွေကိုလာဖို့အတွက်ဒီဘန်ကောက်ရဲ့မြို့ပတ်ရခြားကိုစီးပြီးတော့လာခဲ့ပါတယ်အဲ့မြို့ပတ်ရခြားနဲ့စီးရခါမှာဆိုရင်အရန်ကိုစီးတော်တဲ့အပြင်ဒီနိုင်ငံသားပါးရဲ့အတွက်စီးရလွယ်ကူတဲ့တရားပို့ဆောင်မှုတစ်ခုလည်းဖြစ်ပါတယ်ပြီးတော့ဒီစင်ကဘန်ကောက်မြို့ကိုရောက်တဲ့ခါမှာဆိုရင်အလုပ်ချင်ဆုံးအရာတစ်ခုရှိပါတယ်ဘန်ကောက်မြို့ဟာဒီတရိတ်ဆန်ချစ်သူတွေအတွက်ဒီကိုချစ်နှစ်သက်တဲ့တရိတ်ဆန်တွေနဲ့နိမိတ်ကကနေရဖို့အတွက်အကောင်းဆုံးနေရာလေးတစ်ခုလို့တော့ဒီစင်ဆိုလို့ရပါတယ်ဗီဒီယိုမြန်မာပိုင်းရုပ်မြင်သံကြားအစီအစဉ်တွေကိုနေ့စဉ်မနက်9:00နာရီကနေ9:00နာရီခွဲထိထုတ်လွှင့်ပေးနေပါတယ်။တနင်္လာနေ့ကနေတောက်ကြနေ့အထိသတင်းနဲ့သတင်းဆောင်ပါတွေကိုတင်ဆက်ပေးနေပြီးတော့စနေတနင်္ဂနွေအစီအစဉ်မှာတော့မင်းမြန်ကန်သတင်းသုံးသပ်ချက်နဲ့အပတ်စဉ်ကဏ္ဍတွေကိုကြည့်ရမှာပါ။ဒီအစီအစဉ်တွေကို Intelsat 17နဲ့ Mediaset 3 Jerusalem ကနေပြီးတော့ထုတ်လွှင့်ပေးတဲ့အပြင် VUE မြန်မာ Facebook စာမျက်နှာကနေလည်းကြည့်ရှုနိုင်ပါတယ်။မင်းစီပါတဲ့ VOA စီနေကတော့ဒီလောက်ပါပဲရှင်ကြည့်ရှုခဲ့ကြတဲ့2ဝေးကြည့်စီတမားရင်အားလုံးအတွက်မင်္ဂလာရှိနေ့တစ်နေ့ဖြစ်ကြပါစေရှင်